တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မြောင်းကုတ္တဆက်ပိနာကတော့ကျွန်တော်ရဲ့စက်တင်ဘာလ1ရက်နေ့ကနေ9ရက်နေ့အတွင်းမှာရှားပိုင်ခွင့်တွေလဲဝယ်ပြန်ရမယ်ခက်ခဲနေတဲ့ကိစ္စတွေကိုပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်လူငယ်သောရှားပိုင်ခွင့်တွေလက်လွတ်ဆုံးရှုံးထားတာကိုလည်းပြန်လဲတောင်းဆိုနိုင်တယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအကျိုးပေးမယ်ရင်းနှီးသူများနဲ့စကားများတတ်တဲ့ပိတ်နေလမ်းကြောင်းတွေကိုထိုးပေါက်ပြီးတော့ထွက်ပြီးတော့ဘဝတက်လမ်းနဲ့အောင်မြင်မှုတွေကိုရရှိသွားမယ်။ပြောင်းလဲခြင်းနောက်ကတိုးတက်ခြင်းတွေတွဲဖက်ပေါ်ပေါက်တဲ့ကာလတစ်ခုဖြစ်တယ်။တရက်နေ့မှာအပြောင်းလဲကိစ္စကောင်းတယ်။အဲဒီနေ့သွားလိုက်တဲ့ကိစ္စခီးကနေထိုးကြတဲ့အကျိုးဆက်ရလာနိုင်မယ်။နေ့ရက်နေ့ကတော့ဝေးကြီးကံလုံငန်းကဘဝကံတိုးတက်တဲ့နေ့တစ်ခုဖြစ်တယ်။သောရနေ့မှာရှင်ပြေမှုမှသမျှအောင်မြင်မယ်ဘဝတိုးတက်မယ်အလိုပြည့်စုံမယ်လေးရနေ့မှာရံများမယ်တိုက်ခတ်များမယ်ရှင်သည်သူများနဲ့စကားများတတ်တယ်အသွားလာကြည့်ဆက်ရမယ်အရှိရကုတ်တည်သွားစေနေဖြစ်တတ်တယ်မနေ့ခုနိုင်ခွဲနဲ့ခုနိုင်ကြအညာဆိုးလွှမ်းမှုနေတာသတိရှိရမယ်ငါးရနေ့ကတော့ပျော်ရွှင်ချမ်းမြေ့ဝေရာကောင်းသောအကြောင်းအရာတွေဖြစ်လာမယ်စန္ဒလူလာချက်တွေပြည့်စုံမယ်ဝမ်းမြောက်ဖွယ်သတင်းစကားရရှိမယ်6ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်အရဝင်းနဲ့ဆက်ဆက်တဲ့အလုပ်တွေအစဉ်ပြေမယ်9ရက်နေ့ကတော့ငွေကြေးလုပ်ငန်းစီးပွားဘဝတိုးတက်မှုအတွက်ကောင်းချိုးပေးလိမ့်မယ်ဒီကာလအတွင်းတနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္လာနေ့ဇာသပတင်းနေ့မွေးသူတွေဒုက္ခပေးတတ်တယ်နှစ်ခုကိုကနန်းနေအကျိုးပေးတယ်အဖြူအစိမ့်မိကိုရောင်တို့ကိုသုံးပြီးအလို့ရှိရကိစ္စတွေဆောင်ရနိုင်တယ်9ရက်နေ့6ရက်နေ့9ရက်နေ့တွေမှာခေါင်းစည်းခေါင်းရှော်ပြုပါအနာရောဂါကင်းခြင်းနဲ့ကောင်းခြင်းခံတွေရနိုင်ပါတယ်ကောင်းသောခံချမများရစေရန်တို့ကအဖြူရောင်ပန်းဝင်လေးတွေဖျားကတ်လူပြီးအလို့ရှိရဆူတောင်းနိုင်ပါတယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့တွင်မွေးသောသူအားလုံးမင်္ဂလာပါ2024စက်တင်ဘာ1ရက်ကနေ9ရက်နေ့တော်တွင်မှာအတိုင်းခံနေကြတဲ့ဖြတ်သန်းရမယ်ကိုစီစဉ်တဲ့လုပ်ငန်းနဲ့ကိစ္စတွေကိုစိတ်ရှည်သီးခံပြီးလုပ်ရမယ်ချက်ချင်းလက်ငင်ပြီးမြောက်မှာမဟုတ်ဘူးဥဒိယလမ်းကြောင်းတိုင်းမှာအတိုင်းခံနောက်ဆက်ရှိပြီးမှအလိုရှိရာပြည့်စုံမယ်စေကူရတဲ့ကိစ္စတွေကိုသူတစ်ပါးဖွင့်မပြောနဲ့ဖွင့်ပြောရင်ဖြတ်တဲ့သူနှောက်ရတဲ့သူတွေနဲ့တွေ့မယ်အရာရာကိုသို့သို့သိသိကိုယ့်ဟာကိုယ်စိတ်တိုင်းကြလှုပ်သွားပါပြီးမှသူတစ်ပါးကိုခွင့်နဲ့ပြောဆိုပေးပါဆက်ပစ္စည်းပျက်စီပစ္စည်းတွေအဝင်မတော်ဘူးအလောကြီးမဝင်နဲ့ဝယ်ပြီးမှလက်ထဲရောက်ပြီးပျက်စီးတတ်တယ်အာမခံခြင်းတာဝန်ယူခြင်းလုံးဝရှောင်ပေးပါတရက်နေ့ကတော့ຢာတိုက်ခံများတဲ့နေ့ဖြစ်တယ်နေ့ရက်နေ့မှာထူးထူးခြားခြားကောင်းခြင်းကံတွေတိုးတက်ခြင်းတွေပေါ်လာမယ်သုံးရက်နေ့မှာရပိုက်ခွေတွေပြန်လဲတောင်းဆိုခြင်းနဲ့ဘဝတိုးတက်ခြင်းကိုကြောက်မယ်။လေးရက်နေ့အရာရာကောင်းသောကံနဲ့တိုးတက်တဲ့ကံပွင့်လင်ကစားမနေ့ခုနှစ်ခွဲနဲ့ခုနှစ်တွင်မှမတော်တဆရဲ့ကျူးဆန်းရမယ်။အရှိရကုန်တည်သွားစေနေဖြစ်တတ်တယ်။ငါးရက်နေ့မှာရှင်ပြဲမှုမှမများအောင်မြင်မယ်ခက်ခဲတွေဖြေရှင်းပြီးရှေ့တိုးလို့ရင်ကောင်းတယ်။၆ရက်နေ့မှာလူယုံမထားနဲ့ဂရီမပေးနဲ့သူတစ်ပါးဂရီကိုမယုံနဲ့စကားတိုက်ခံပြောရတယ်ရှောင်းလိုက်ပါအနည်းကြီးတယ်ခေါင်းရည်နေမှာတော့အလုံးစုံဆင်ပြေခြင်းနဲ့ပြည့်စုံကံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့အနစ်သာရတွေကိုရရှိမယ်ဇာတာပတိနေ့သောကြာနေ့စနေနေ့မွေးသူတွေကိုကောင်းချိုးပေးလိမ့်မယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်ကိုခေါ်ငါးကနန်းနေ့ချိုးပေးတဲ့ဏီအောင်ချက်သွင်းအောင်ပန်းအောင်တို့ကိုသုံးပြီးလို့ရှိရကိစ္စတွေဆောင်ရွက်ပါစက်တင်ဘာ5ရက်6ရက်ခေါင်းရည်နေ့တွေဟာကောင်းစေကောင်းလျှော်ကောင်းသောကောင်းစေမင်္ဂလာရက်ကောင်းနေဖြစ်တဲ့ကောင်းစေကောင်းလျှော်ပြုပြီးအနာရောဂါကင်းခြင်းနဲ့ကံမြမခြင်းတို့ကိုရရှိနိုင်ပါတယ်။ကောင်းသောကံကြမ္မာများရရှိစေရန်အတွက်ဖဲချိုးအနီရောင်တစ်ခုကိုအထုံးသုံးထုံးထုံးပြီးတော့လူနဲ့ဆောင်ပါ။ကျေးဇူးတင်ပါတယ်။ဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်စက်တင်ဘာ1ရက်နေ့ကနေ9ရက်နေ့တော်တွင်မှာရန်အားလုံးကိုထိတ်တဲ့ရင်ဆိုင်ပြီးအလိုရှိရာဆောင်ရွက်နိုင်တယ်
Sawe sada ni piale piase piaso nane. Kadi piade dure ne kadi saga atete piale. Sawe nane kala tuku piade. A young way siwa yema the dishiame, yama wema piade. To the wake sa jawe down yama kanye. To the wapia the nadi to a kuma. Yes, I'm piercing a jene, sepe manje lady shime. The yanima. Jamiajin, take a miajin jome. Nayani aro, may gong sui gong togu yajine. Jimanja om yajingo jome. Goyanima, kiyikesa, bionne kesa de samia simpime. Layanima, guiji can gome dame, luce or duki dojima puyabu. Tibi ain't it tenida gala de, a seya go di dozeni, si da de mane. Conan I went a go naja, a dwala de tag you sayame. Mayanima. Jamiame, Jamiame, take him, Yame. Chayanima, Boba, like a queen, they would let to a thong chappy, but what do them with Yalime? Conianima, Jabang went also nine, a Bianca season on Yamugo, Penny nine. Jadabinine, Botune, Danila name with the Gajo Beme, Danilanine, I name with the Doka, Beda De Marco Goganani, Gone, Joe Bevale, a say on Piomigo Yanogo Dombi. Lucia Samiba Septembala Naya Choya Konya, A Yadia Gauzi Mingla, Yakong Yamia de Piede, Gauzi Gonsho Pue, Joshime, Nayoga Kime, Gondo Gajamamia Yazi and Lunga, Ne Nibama Side, Pono Yijama, San Ludana Pupiva, Jesu de Mari Jadabinini Widu Alo, Minglava Natana said Lego Ne. Sabdamala dear ni konyani dodwe ma. Jimaje om yeme, bawagan dode me, me gonswe gong toku yame. Subang long and jobe me. Shebi amune patete kisadi ma, mimi beka, turvade tamyene ni tari shime. In the beauty om yeme, a load siwane, weje ya, samyamuriye, om yenjingole yashinane. Gondo gajama beko uti ne de. Galatuku, Piazayame. Kakeri, Pisinole, ya. Deyanima, Trujaja Gaunekane, Dotebuko yam. Neyanima, Goye, Yabanguini, Lawe, Piajin, Siwakan Gaunjin, and Chome. Doyanima, Jam Yame, Piamiame, Dekam Yame. Leyania, may gonsu gong toku ya people at Doteme. Dodo, my daughter San Yogu Sayame. A seyago di doze near Shirete, Mane Conanaguene go night to the Dishiame. Maya Nima, Biole be lode kisa simbime. Dwale de kilo to go a good to a Joshileme. Chayania, we jay to a Bioso nine, a load to a Sanya Jobe nine. Conianima, Yan Dakan in a tete dreme. Bima Lucia Bizoje, Omjingo, Yashina Badame. Jadabinine. Botune, Ingane, Wethude, Gajo Pele, me. Danielane, Taljane, Wethumia, Jump, say now, she, shime. Tho, co, Koganane, Jobe, vade. A piao neon, Chetuyo, no good, thombido, Alosia, Kesari, Samyapa. Titaba, dwe, September, Naya, Choya, Konyanidi, ha. Gonsi, Gonsho, Puya, dwe, Gonjo, Mingala, Piavia, Chayo, de Nipia, vade. A nidima. Gauzi Gangshio Puyue Nayoga Kiyue Kanye Ganego Yashi Naimare Neyman Sine Sabya Bukwe Bukun Haune Shabwe Sumpya Laiba Jesu Temare Taujane Mwethu Ano Mingalaba Natana Se Legune Sabdamala Dianiane Koniane Dodwe Ma Gondo Gambo me, Jiweje Amye me, Segu de Dego, Ledwe Gante Ponane, Meswe de Duba me, Jadane Lude Biane Sade Nane, Kekene de Chini Janega, Dode on Noga Nane, A low Kesa, Siwa Kesari, Pioso Samemu Piwa Amye me, Galashi Ja Wikwani de Dunele, Biane Sosi Nane Gan Shime. တရားနေ့ရော
ရနေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေ့တတ်တယ်၅ရနေ့မှာကိုပိုင်ဆုံးဖြတ်ခြင်းနဲ့ဘဝတိုးတက်ဖို့ကိုရရှိနိုင်တယ်၆ရနေ့မှာရှားပိုင်ခွင့်တွေလက်ဝယ်ပြန်လဲရရှိမယ်၇ရနေ့ကတော့အရာရာစီပြီးတော့နေထားတဲ့တိုးတက်တဲ့ကံတွေဖွင့်တယ်ထူးခြားချက်ကလေးရနေ့ကမတော်တဆထိခဲ့ဝင်နေကိုထူးပြုယူဆရမယ်နေဖြစ်တယ်အရှိရကိုဒီသွားစရာနေရှိတတ်တယ် မနေ့ခုနှစ်နိုင်ခွဲနဲ့၉နိုင်တွင်မှာယူဆရမယ်၅ရက်နေ့၆ရက်နေ၇ရက်နေတွေဟာခေါင်းစည်းပင်ကလာရေကောင်းနေဖြစ်တယ်ခေါင်းစည်းကောင်းလျှောက်ပြွေကံပွင့်လက်ပွင့်၍အနာရောဂါကင်းမယ်ဒီတပတ်တာကာလအတွင်းတနေ့လာနေ့သောကြာနေကနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်ကြာသာပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်အပြာယောင်အနီယောင်နှုတ်နေအောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စနေဆောင်ရွက်ပါ အပြာယောင်ပစ္စည်းတစ်ခုကိုလူနဲ့ဆောင်ထားပြီးတော့လူရကိစ္စဆောင်ရွက်ရင်ထူးခြားတဲ့အောင်မြင်မှုကိုရနိုင်ပါတယ်ကျေးဇူးတင်ပါတယ် Gracias.